Ulay Story Channel chicken up in a page that you may make lava. Channel Liani Piane to do like body. Digging a page that you do, Desabi Magaro. Saisia Momo singing Yidari. Go meow, Piacotu as an alibi chibari. Tisanano, Desabi Magaro. Channel's name, Machibari. Tazuino Zanani Usanayao, no? 80 Uban, Tena Osan. 80 ya, Mimaruya Uban. Joseph did it, Lava Ginodi. Tana, Osam yi. Sisi Osa Piako yi. Piao did the nan any. Kalayan yin yin sang ah. A good engine and nisi guy. Mimma jolly pity. Boygro, Minjigro. Tayigro. Mingro sogro to Mianu dumia. Chema donudu. Mingro sogro. Tayigro ymia lucy down the ade. Oma dani. To idiam badi kanya ala. Juba ala pashemali pide. Mimaro indri. Shwebelo miasu disgabon dami pide. Kalia nyinye sanga. Mingliwe indi tikan enji. Nitai toali shido. Indri shimali pide. Mimbwe subwe. Mingla bwe miadina. Dumae chola miau. Dumi kazana yadi. Eche e liu dido. Chozong wonga. Kalia nyinye sanu miba mia. Toala lu shamu miau. ยังเชื่อไม่เป็นสาวจีลากันเลยถูกต้องพี่ก็เลยยังยืนยันจะไปวิ่งเล่นสิเดไม่เป็นสาวเว้ยไม่กล้าไปมีอู่ถูกคิวทั่วหน้าหนีเลยแต่น่าสับเลยนี่มองลงหนีเลยตัวนี้ก็ชิงกันตัวปกุรุมาไดร์ว่ามาเมาอีเอ็งพอดอกเห็นได้โน้ตเพื่อนเสียตัวเสียละจังหวะจังจุรุมาก็เลยยังยืนยันจะหนูจะเข้าไปสู่ยาทับอีโอไปสู่มู่ต้องมาอีโอ ยินดีด้วยรอแต่ละอย่างตอนเราไปยี่ช่วยละอย่างตอนมวยการุมาอาชามิอีโต้อีโมพี่อีลูกบ่มากันเลยยังยินดีจะเนี่ยมีบ้านยาตัวยาลายาลูกมุกิสามยาพี่เดอลูกเป็นมึงลาเว้ยไม่ว่าสูบเว้ยมีเป็นนี่มาชีดีสุดโต๊ะเชียวเจ้าสาวมองดีเอาไปไหนติดชาติยาลีเองเจ้าจ้าเจ้าสั่งใจด่าสุดเกิดดูกันเลยยังยินดีจะเนี่ย ตัวไม่มีบ้านเนี่ยจีนี่พ่อไม่อยากอยู่ยี่สิบเจ็ดกูอยากอยู่ยาวรวมไปเฉยดูคนนั้นคนนั้นจีนี่ตอนนี้ตัวไม่รู้ยังมิงลาเวขนาดยี่สิ่งนั้นอะไรยี่มาสิ่งที่ทำยังไงตัวจีมาเองก็เลยยังยืนยันเนี่ยมีบ้านเนี่ยเลยยี่มิงลาเวจีตัวละจามีกูเจ้าสาวมองจุดเด่นที่ไหนจุดเด่นสาวสามีโอก็เลยอยากรู้การยัดท่าเรียนยามาตัวเองลิขิตจะเก่าไปสู่ยัดท่าอะไรเลย มิงลาเวขนาดยี่มาอาจารย์ต้องช่วยเวลามิบริตาดูอ่ะวิดีโอใหญ่ตะเกิดดูก็เลยยังยืนยันเนี่ยมีบ้านมีอยู่เลยเจ้าสาวมองอ่ะตัวเองวิดีโอเกมร่างแต่พวกเกมร่างรูปยังอยู่ดีมาใช้ฟอนต์รูปวิดีโอละเทียมหลังมิงลาขนาดมีปีโซ่ใช่ไหมเจ้าสาวมองอ่ะจุดมีอ๋อมีมีการเนี่ยก็เลยยังยืนยันเนี่ยมีบ้านมีอยู่สิลาตัวก้าพิมพ์งาตัวพิมพ์ จีดาโดนเราเพียงโน้ตสับอยู่เพื่อทำให้ตัวเองลิงครูจะเก่าเพื่อชาปีไรเด้งอะไรที่ยินเจริญมาตัวตั้งเอพีอันมาปีไรจ่าเด้งเจ้าสาวมองผู้รอพนักงานเจ้าจีนิมูชาชีไรจีมีเพื่อเด้งแต่ได้เสียงเพื่อเด้งแต่แค่รอเลยแต่ไม่ได้เสียงเอาสาวจูยาตัวคุยเพื่อเด้งสมุลามูในกองเดียร์มีอะไรเนี่ยนี่เป็นเลขขนาดยี่มาเพื่อเด้ง เจ้าสาวมองอ่ะก็เลยยังยืนยันเนี่ยมีบ้านยาลามาอูจุดนี้ที่ทำให้เพื่อเด้งแค่นั้นยี่มาสิ่งเป็นกับบ้านกันไงก็เลยยังยืนยันเนี่ยกับพี่มาเจ้าสาวมองอ่ะตัวเองลิขิตจะเก่าจะรู้ยังกับบ้านกันรู้เนี่ยพันธุ์ที่ไรเด้งแค่นั้นพี่รู้ใช่ไหมก็เลยยังยืนยันเนี่ยกับมาจิตใจไปกับพ่อชาติเด้งแค่นั้นพี่สิ่งเดียวจะเปลี่ยนใจเด้งเจ้าสาวมองอ่ะ กลียารู้การออกมาถ้าจะมากว่าไล่บาลาเองนายว่าแค่จะมากลียาหนีเงี้ยสนุยกังอ่ะทุยตัวเองน้องมาบาลาเลยเจ้าต้องมามาเสียมีอ๋อเอ็งเก้ก้าบาปเสียตัวอะไรฮิตเดียวก้าทุยตัวอะไรไปมั้งเองทุกข์ว่าไปกว่าทุกข์ว่าหนาวไปด้วยแต่ยี่จีเจ็บเวอตัวยาวมาแต่สิ่งนี้ตัวไม่เป็นมือเลยมั้งยามาเลยเอ็งเก้ จะน้องเขาอยู่ด้วยมาเอ็งเก้าเขาเสียใจเขาไปอ๋อจะน้องอยู่ด้วยอะไรบ้างไหมเจ้าสุบ้าไหมมั้งเอง
ဒီမှာအန်ကေတို့လိမ့်စာဟုတ်ကဲ့အန်ကေအင်ပြန်ရောက်တဲ့အခါကျွန်တော်စီကိုဖုန်းဆက်ပါကျွန်တော်ကားလာပို့ပြီးရောကျွန်တော်ကားလာယူပါမယ်အန်ကေဒါကျွန်တော်လိမ့်စာကပြပါကျေးဇူးပါပဲမောင်ရေကျော်စုံးမောင်ကသူ့ရဲ့ဒုတိယအကြိမ်စီမံချက်အောင်မြင်မှုအတွက်များစွာကျေနပ်နေလေရဲ့အနည်းကကြီးခွင့်မြင်ခွင့်တွေးခွင့်ရရှိခဲ့တဲ့ကလေးရညီရိတ်ဆိုင်ရဲ့မျက်နှာအနာပါလေးကိုတရေရိတ်မြင်အောင်မိနေလေရဲ့ဟယ်လိုမရှိပါခင်ဗျာဩဟုတ်ကဲ့ငယ်ကျွန်တော်ကျော်စုံးမောင်ပါဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ခုပဲလာခဲ့ပါမယ်ရင်းငယ်နေတော့ရည်တွင်းနေကြဆိုတဲ့ကဲတော့ကလေးရညီရိတ်ဆိုင်ရဲ့မိဘများနဲ့ခင်မင်မှုယဉ်သိမှုများကိုစီမံချက်ချပြီးတော့ရယူခဲ့ရသောအခွင့်အရေးကြီးကိုရရှိတော်မူဖြစ်တော့ကြောင်းဝန္နာပီတိဂုစိတိဆိုတဲ့ကဲတော့ကျော်စုံးမောင်တယောက်ပြောင်မစုံမောင်မစုံဖြစ်နေလေရဲ့ချက်ချင်းပင်ထွက်ခွာလာခဲ့တယ်ခြံဆောင်မှခြံကိတ်တကားကိုဖွင့်ပေးလိုက်တာနဲ့တပြိုင်နက်ကျော်စုံးမောင်ကကလေးရညီငယ်ဆန်တို့ရဲ့ကားကိုပို့ပေးပြီးတော့သူ့ရဲ့ကားကိုပြန်ယူရန်ရောက်ရှိခဲ့လေရဲ့ထိုင်မှမောင်ရင်ဟုတ်ကဲ့ငယ်မင်းရင်တမီးရင်အေးယူခဲ့ပါဟေ့ဒီမှမောင်ကျော်စုံးမောင်ရောက်နေရဲ့ဟုတ်ကဲ့ပါပါမောင်ရင်ဆောက်လုပ်ရေးလုပ်ငန်းလုပ်တာကြားပြီလားဟုတ်ကဲ့အရင်ကတော့ကျွန်တော်ပါပါလုပ်ခဲ့တာပါပါအသက်ကြီးပြီးမလုပ်နိုင်တော့တဲ့အတွက်ရက်ခဲ့ပါတယ်ကျွန်တော်ဘွဲရပြီးရဲ့နောက်ရွှေမီးရင်ဆောက်လုပ်ရေးလုပ်ငန်းတည်ထောင်ပြီးတော့ကျွန်တော်ဦးစီးလုံခြုံလာခဲ့ပါတယ်မောင်ရင်ရဲ့ဆောက်လုပ်ရေးကအတော်နာမည်ရတာပဲဟုတ်ကဲ့အငယ်အောင်မြင်ပါတယ်လူကြီးွေနဲ့ပူပေါင်းလုပ်ခိုင်ပါတယ်ဩမောင်ကျော်ဆုံးမောင်အန်ဒီတို့ကိုကူညီတာအများကြီးကျေးဇူးတင်ပါတယ်ဟုတ်ကဲ့ငြိမ်းနဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ခင်ဗျနောက်လဲလိုအပ်တဲ့ကိစ္စရှိရင်ပြောပါဒါနဲ့ငြိမ်းငြိမ်းကဘိုးတောင်ငါးကလားဟုတ်ပါတယ်ညီမဘိုးတောင်ငါးက10တန်းအောင်ခဲ့တာပါဩတမီးနဲ့ចောင်းနေဘက်တွေပဲဟုတ်ပါတယ်ခင်ဗျကဲကျွန်တော်သွားလိုက်ပါဦးမယ်ကျော်စောင်းမောင်ကကိုယ်စိတ်နှလုံးရှင်မြုံးစွာနဲ့မိမိရဲ့လေခူစာကားကိုမောင်းပြီးတော့အိမ်တို့ပြန်ခဲ့လေရင်ကလေးရညီငယ်ဆက်ကိုအချိန်ဆက်ပြုတ်လို့ရန်ရွှေလန်းငွေလန်းပွင့်ခဲ့လေပြီဖြစ်တယ်။အောင်မြင်မှုထိမ့်မတ်နဲ့ကျောင်းနေဘက်တငယ်ချင်းများဆရာကတော့ဝယ်ဖြစ်မြောက်ရေးအပေါင်းအသင်းရောင်းရေးများကိုအောင်စိတ်ပိုင်စိတ်ပြီးရပွဲကိုပြုလုပ်ပေးခဲ့ရလေတဲ့။ဥပုပ်လာဥပုပ်ထွက်အခါကြီးရည်များမှာဘာသာရေးလူမှုရေးချစ်ချင်ရေးများတို့ကရဝတရားရှိထားလျက်မုံညာစားဝဲများကိုခြိုင်ကြီးခြိုင်ငယ်တို့နဲ့ကလျာညီရင်းဆန်တို့ရဲ့အိမ်တို့ပေးရပို့ရသည်မှာလဲချောင်းပေါက်မတန်ချစ်စင်းမြတ်တရားတို့ကဒီဇဲမှုမှပောက်ဖွာပေါ်ပေါက်သည်လို့အချစ်အဖိဓမ္မဆရာတို့ကဖော်ညွှန်းထားလေဟုတ်ပါပြီတဲ့မှန်ပါပြီချစ်ချင်းအစမျက်စိကဆိုတဲ့အတိုင်းပဲကြော်စောင်းမောင်နဲ့ကလျာညီရင်းဆန်တို့ဉာဏ်လုံးချင်းဆောင်ရေခုံမှုများမျက်လုံးချင်းစကားပြောလာကြသည်မှာဒီမှလာလာမနှစ်ကြာခဲ့ပြီဖြစ်တယ်တနေ့သားသမီးရေးစားဖြစ်လာခဲ့ပြီတိုးတက်မှုချင်းတွေကိုအပေါင်းအသင်းများကိုရင်ပွက်ခဲ့ရတော့ဘီယာပွဲကလေးများကလည်းအတော်များခဲ့လေပြီတခုသောစနေနေ့မှာဖြစ်တယ်ခန္ဓာကျန်ဝင်လာတဲ့ရွှေမီးရိတ်ဆောက်လုပ်ရေးကုမ္ပဏီမှအုပ်ချုပ်မှုဒါရိုက်တာကျော်စောမောင်ရဲ့ရုံးခန်းမှာဖြစ်တယ်အနာယူချင်းအားလက်ချင်းဖြစ်တော့ကြောင့်ကျော်စောင်းမောင်နဲ့တငယ်ချင်းလင်းသက်မောင်တို့စနေရီနေ့ဂီတရသားကိုခန်းစားနေကြတယ်။ကျော်စောင်းမောင်ကဆိုတယ်"လင်းမောင်တက်ကတီးရင်"ဆိုသူကဆိုတီးသူကတီးနေတဲ့ဂီတတန်တို့ကြောင့်ဧကမ်းမှာဧည့်သည်ရောက်နေသည်ကိုမသိလိုက်။စနေရီနေ့တချင်းနဲ့ရက်သွားတော့မှဧကမ်းမှာဧည့်သည်ရောက်နေသည်ကိုသိရသဖြင့်ထွက်ကြည့်မှာ"ဟာကလျာတို့ပါလား"ဆိုသောကဘာလို့အတမပေးရလဲ"အကူရောခံစားမှုပြတ်သွားမှဆုံးလို့ပါကဲစိုးပါအောင်ကလေးရအကူဘာလုပ်ပေးရမလဲဘာအကူညီပေးရမလဲကလေးရဖိတ်စာလာပေးတာပါကိုကျော်စောင်းမောင်တယောက်ကလေးရဖိတ်စာလာပေးတာပါဆိုသောစကားတန်ကြောင့်စိတ်တွေကစင့်ကလေးရခရောင်ချောက်ချာဖြစ်သွားရတယ်မျက်နှာမှာလဲအဆင်းနဲ့ပတ်ခံရသည်လားပူလောင်သွားခဲ့တယ်မွေးဝင်ရင်းနဲ့ဖိတ်စာကိုကြည့်လိုက်တော့ခါမှမွေးနေဖိတ်စာဖြစ်ကြောင်သိရတော့မှချင်းမချင်းငိုင်းမချင်းဆိုတကယ်တော့ကလျာကိုပွေဖက်ပြီးတော့မင်းတိတ်ရက်ဆက်ပါလားအစကတည်းက
ကလေးရဲ့မွေးနေ့ဖိစာလာပေးတာပါလို့ပြောပါလားငါကမင်းရဲ့မင်္ဂလာဆောင်ဖိစာထင်ပြီးရောတတင်းကတခဏယူတွတ်သွားရတယ်မင်းသိတယ်မဟုတ်လားကျော်သောမောင်ကထက်စင်ပြီးရောအခြေစောတနာထားမိပြုစင်အိမ်ပေါ်ကောင်းမလေးပါလာတဖြစ်ကလေးရမဟိုးစရာဟိုးစရာလို့တားမြစ်ခဲ့ရလေကဲကလေးရအချစ်လို့ပဲခေါ်တော့မယ်နော်ကိုဘာလုပ်ပေးရမလဲကိုဘာကူညီရမလဲဘာမှမလိုပါဘူးအကိုကလေးရမွေးနေ့ပွဲအကိုရောက်လာရင်ဂျင်းနေပါပြီလာရမှာပေါ့အချစ်ရဲ့တရားမင်းတို့ငရဲမင်းတို့တိုင်းတော့မရဘူးလောင်းလာရမှာပေါ့အချစ်ရဲ့ကဲပြန်လိုက်အောင်မယ်နော်အကိုကျော်သောမောင်ကကားပေါ်ရောက်တဲ့အထိကလေးရငြိမ့်ဆန်ကိုအချင်းသားတရားများစွာနဲ့လိုက်ပို့ပြီးရောတက်တာပိုင်ပိုင်လုံးရလိမ့်တယ်ကျော်သောမောင်ကသူ့ရဲ့မိဘနှစ်ပါးကိုကလေးရငြိမ့်ဆန်ရဲ့မိဘများထံမှတောင်းပီးရန်ခွင့်တောင်းတယ်တောင်းကောင်းတယောက်ကြောက်ကောင်းတစည်းဆိုတကယ်တော့နေမရင်ချရှိပြီးရောအောင်မြင်နေတဲ့စီးပွားရေးလုပ်ငန်းရှိဖြစ်တဲ့တားဖြစ်သူရဲ့အလူဆန္ဒတိုင်းမိဘတို့ဝတ္တရားအရတောင်းရပီးရန်စီစဉ်ကြတယ်ကလေးရငြိမ့်ဆက်ရဲ့မိဘများထံသို့ဆက်သွယ်ကြတယ်။နောက်ရောက်တောင်းရမယ့်ရက်ကိုချိန်ဆကြတယ်။ကျော်စောင်းမောင်နဲ့မိဘနှစ်ပါးဂုံသေးရှိဆွေမျိုးမိတ်တင်ခါအများရောက်ရှိလာကြရတဲ့တပိုင်နဲ့ကလေးရငြိမ့်ဆက်ရဲ့မိဘနှစ်ပါးဖြစ်တဲ့ဦးကျော်ငိမ့်ဒေါ်သိန်းသိန်းတို့ကဖက်လဲတကင်းကြိုဆိုကြတယ်။ကျော်စောင်းမောင်နဲ့ကလေးရငြိမ့်ဆက်တို့ရဲ့ကြီးကြီးခန်းထားတဲ့မင်္ဂလာအခမ်းပွဲကြီးကမင်းပေါင်းခသည့်ပွဲမင်းတဲ့လူကုံထံတို့စုံကြည်လာတဲ့မင်္ဂလာပွဲကြီးဖြစ်တယ်။ရောင်နောက်စတုံးပဆိုသည့်ရှေးလူကြီးသူမတို့ရဲ့ဆင်လာတိုင်းမင်္ဂလာပွဲကြီးပြရနဲ့ကျော်စောမောင်တို့မိဘများနေရင်တို့ကလျာညီငယ်ဆန်လိုက်ပါနေထိုင်ရလိမ့်မယ်။ကျော်စောမောင်နဲ့ကလျာညီငယ်ဆန်တို့ရဲ့အိမ်တော်သက်ကတနေ့တနေ့ပြေးခဲ့နေပြီ။ကလျာညီငယ်ဆန်နဲ့တာသမီမထုံကားသောကြောင့်မိရဲ့တပါသမားတော်ကြီးများထံစစ်ဆေးခံရသည်မှလည်းမမောနိုင်မပတ်နိုင်။သားသမီးလူလာနေသောကျော်သောမောင်ရဲ့မိဘများမွေးချင်းများကအမြုံမလို့တီးတိုးပြောဆိုမှုများမျိုးမအောင်သူမျိုးမစစ်သူလို့ညှဉ်းညွတ်မှုညူဆူမှုများတစ်နေ့တစ်ခြားတိုးပွားနေကြတယ်။ကျော်သောမောင်ကသူ့ချုံရင်ချက်လုံးငါချုံရင်ချက်လုံးလို့စက်သက်သည့်နေနဲ့တပည့်မလေးတူကိုရင်းနှီးပေါက်ဖက်မှုရယူတယ်။ပွေ့ပွေ့လင်းလင်းတောင်းဆိုတယ်။သူ့နာမည်ကစိတ်စိတ်ဆိုးဖြစ်တယ်။အကိုဆိုးမကိုလေးလက်ဝဖြစ်လာရင်ဘလို့လုံးကြမလဲစိုးတဲဝင်လက်ထက်မှာပေါ့ကိုစောက်တဲ့တိုက်ပြီတဲကစိုးလို့ခြင်းနဲ့နေခြင်းနဲ့ခမ်းမှနေပေါ့အကိုစိုးအိမ်တဆောင်မိတဲ့ပြောင်ထားနိုင်နေဆိုတာစိုးသိတယ်မဟုတ်လားဤသို့အပြင်ကြော်စောမောင်နဲ့စိတ်စိတ်ဆိုးလို့ဇာခတနာများပွားများလာခဲ့ကြတယ်အကျဉ်းနာပူလာကြတယ်လင်မယားတဝန်းခွဲအဖြစ်တဲစိတ်လူမသိရှင်မကြလင်မယားဖြစ်နေကြတယ်တူတဲ့ကောင်ကိုသူစောက်တည်တော်နေနဲ့တဲတကိုချင်းတန်ရောစီချီနှောင်လာခဲ့ကြတယ်။ဟုတ်လိကြောင်ပိုးလီပေါ်ဆိုးရိုးစကားတိုင်းပင်စိတ်စိတ်ဆိုးမှကိုဝင်ရှိလာတယ်။တရားသဘောနဲ့သဘောတရားတို့အရနေကဖိုက်၍အသိမှတ်ပြုထားကြတယ်။နှလုံးသားနေမြဖြစ်သွားကြလိမ့်ပြီ။တန်ရောစီကြိုးလေးတစ်ချောင်းကချီနှောင်လိုက်ကြလိမ့်ပြီ။ဝိသဝရိနတ်ပြည်ကနတ်သမီးလေးအလားအချောလားတွေပုံနေသူကလေးရညီရင်းဆန်ကတော့လှမြဲလှနေလျက်ရှိတယ်။ကျော်စောင်းမောင်ရှုမကြီးတော့ဇနီးလေးဖြစ်တယ်။အဘယ်တို့တော့အကြောင်းကြောင့်တာသမီးမရဖြစ်နေတယ်လဲဆိုတော့ချက်ကိုစူးစမ်းလို့တယ်။ဒါကြောင့်လေအလုံးကိစ္စဖြစ်ဗန်ကောင်းဆိုသွားခဲ့ရမှာချစ်ဇနီးကလေးရညီရင်းဆန်ကိုပါခေါ်သွားခဲ့လိမ့်တယ်။ဗန်ကောင်းမြို့မှာရှိရဲ့ကဘာအစီမီစေယုံကြီးမှာစင်းစစ်ကန်နေခန္ဓာကိုယ်စိတ်ပိုင်များအသွေးသားတို့ကိုဗက်စုံစစ်သေးပြီးနောက်အဖြစ်ကတာသမီမယူလို့တော့ကြောင်းခိမိစေဝါသုံးဆွဲမှုကြောင့်သာတာသမီမရရှိခြင်းဖြစ်ကြောင်းအဖြစ်ထွက်လာတယ်။ကလျာမင်းဘာကြောင့်တာသမီမယူခြင်းတာလဲ။ဘာစေဝါတွေကိုစားတယ်လဲ။ဖျားမကြိုက်နမ်းမကြိုက်လို့ကိုဘာကြောင့်လိုရသလဲ။အကိုချင်းကိုမယုံလို့လား။မင်းဘာဖြစ်ချင်တယ်လဲ။ဒီကိစ္စပပတို့မမတို့သိသွားရင်ဒုအိမ်တော်ကြီးထိခိုက်နိုင်တယ်။ကျော်စောမောင်ရဲ့မိကုံပေါင်းများစွာကိုကလျာညီငယ်ဆံမှာမြည်သည့်စေဝါဟုများတုံးဆွဲခြင်းစားဆုံးခြင်းမရှိကြအောင်ဖြေဆိုပြောကြတော့လေခင်ဗျုံပြစ်သူကအယုံကြည်မရှိဘီယောတိတွေဖြစ်နေရဲ့အခုကလျာကိုမယုံကြည်ဘူးဆိုရင်န
那是林奈龙，阿哥拿马扣拉比哦，阿杜内包古耶。德波利亚特，那对呀，不为底下还说德波利亚的，叫多忙啊，那对真弄呢。对呀，对，娘来到那真是阿头的带，爸妈骗了吧？格里亚年轻呢，有啥子名气个吧？阿哥，阿哥，谁叫谁东路面？克里米亚的哪个？没啊，那我谁叫谁东呢？不也是我懂的路，今年毛看不路啦，那我们少干呢，少干了没好过，俺们难标啦，标我标，没错的，没有么包肉，没有俺不包肉路，都念懂啊标嘞，多肉多肉，就到梦内个呀，你认识路，在俺们家开业去玩的的哟，没给发给你，我这边对面都是家人，爸妈我们标价。不会被在楼里家人就这么办嘛偷看阿斌的家人可是啊你人生啊别人所学我不是你啊为了这个苦呢都没有明白你的人都谁给压力的跟他看讲多看就这么办嘛说明啊如果你把他一路呀别人帮着家人跟人表述家人就这么孤单家人碰在当门呢都母内路第六表来的也来的吧路到我妹妹的给了你人生啊那么看吗谁拿起拿给压力的没把路经验啊这样帮我也靠手的过那么看妹妹过来到我看压的过来那么看多久叫做梦啊给了你人生谈路三年涨价来的提嘛给了你人生真是呢没得了都见吧估计呢没有我有梦呢我家里没有梦呢没有我爹呢当然东京边的没有我没帮到没有我没帮到没有我没帮到没得到的没嘛事要就别来没可是呀你人生啊一弄的不好嘛都没有到一批没办法的你当人人嘛一生说困难的呀的哟今天你的谁想到你的是别的难道卡不安的故地当路吧啊乌不得第二路怎么的撇头手边飘来也有他给你的那么撇的格里亚你人生啊公民的那么撇哪里修明要拉巴你耶格里亚你人生耶有把用过米来亚的叫做妈妈顺便来亚的家里是一个的问问三个亚的嘛里带那些些手的给度看啥来亚的格里亚你人生啊这苦难的表现白天大路是所有的那把你的苦难马里撇到了把都马的苦难马的地方都马我撇成撇过这种多大等另外的苦难马里撇着我第二件撇的格里亚你一下等人家马谁人马布拉多港萨港特别来港港林库萨港路撇烧酒比哦波家搬家的马里都在我边上格里亚明啊叫做梦也是你们好了。阿哥我叫做你嘛。应该让好吧嘞。阿哥们好多吧。这马路乖乖家比吧比。真的来家嘞。这家奥路没呀吧。真的可能要谁问啥你呀家吧比。他叫电脑谁先把拉比就烧你呀吧。这马来看的吧嘞。啊真的我看我们搞。可能要大妈妈们呀妈妈抱紧路吧。先啥吧。青春是吧的嘞这么表现不好无数了嘞林林的那身上吧格里亚你人生的交叉人流耶第一天的身上并不表现你的命运哦乖乖乖乖米亚的交叉妈妈其实路路无路就要开锁的给度看啥你呀嘞其实也有的母看啥你呀嘞顾名的等南江都等南大爷来要钱嘛交叉人啊都也不要都干的来不嘞变旧嘞，他们一家骗的家呀，对不对？生奶奶讲真真骗的，就算爷爷干没有那的骗，帮奶奶骗骗嘛，格里亚爷爷才上你的。有天，林库萨干的这个突然来的，格里亚爷爷让我干不着点水可怜，他把路打嘞，毛嘿，看得懂吗？对嘛，现在这嘛爸妈没在弄。没办得着
ဆိုင်မာတဲ့မိမရဲ့မင်းကငါ့ကိုမုန်းနိုင်ပြီမဲငါကမင်းကိုမမုန်းနိုင်ဘူးတို့ခန်းဒီမောင်ထွက်ကြမယ်မိမရဲ့မိမိမားတွေကိုစိတ်မပူပါနဲ့လို့ပြောလိုက်ညော့မင်းဖုံကလေးရညီငယ်ဆန်ကချော့ပြန်တော့လေပြောရတဲ့သူဖြစ်နေရလေပြီရူသူကရတော့ကာမစီစိန်ဘဝစီစိန်တို့မှရင်မူးနေကြပြန်နေတနာဘလူးစင်းဝင်နေတော့ကြောင့်အမုန်းတရားများပင်လွင့်စင်သွားနေရပြီဖြစ်လေတယ်ကလေးရညီငယ်ဆန်ရဲ့မိဘများကရဲစခန်းမှာလူပြောင်းမှုအမှုဖွင့်နေရဲတပ်ဖွဲ့မှာကျော်စောင်းမောင်ရဲ့မိဘများထံကိုစုံစမ်းနေကျော်စောင်းမောင်ရဲ့ဖုံးပြအကြောင်းကြားချက်အရသူ့မိမကလေးရညီငယ်ဆန်ကိုသူခိုးသွားကြအောင်ဝန်ခံပြောဆိုကြတယ်တပတ်ကြာခီးထွက်ရမှာပြန်လာတော့ကျော်စောင်းမောင်ကကလေးရညီငယ်ဆန်ကိုခုံသွားပြီးတော့ရဲတပ်ဖွဲ့စခန်းသို့သူ့မိအောင်သူခိုးယူသွားကြအောင်လမ်းရောက်တရင်ဖို့ဝန်ခံကြတယ်ကလေးရညီငယ်ဆန်ရဲ့မိဘများကလည်းဥပဒေရ၎င်းတရားတော်အရ၎င်းလင်ကမ်းမြန်ကန်ကွာရှင်းပြဆက်ပြီးဖြစ်၍သူ့မြန်မဟုတ်တော့ကြောင်းဓမ္မတတ်ဖြတ်တုံဆုံးဖြတ်တုံကိုလည်းတင်ပြတယ်ခိုးသူကိုလည်းမိရင်ခိုးရပါပစ္စည်းကိုလည်းမိရင်တခိုးကခိုးချောင်းလဲဝေခံဖြောက်ဆိုတယ်ထို့ကြောင့်ဥပဒေရအမှုဖွင့်အရေးယူပေးရတဲ့ခိုးထားချက်ခံရတဲ့တမိကလေးရညီငယ်ဆန်ကိုပြန်ပြီးရန်ပြန်ခေါ်တော့ရန်တောင်းဆိုတယ်အေးချိန်မှာကျော်စောင်းမောင်ကကလေးရညီငယ်ဆန်ကိုရဲစခန်းမှာခတ်တုတ်ခေါ်ယူသွားခဲ့လေတယ်။ကလေးရညီငယ်ဆန်ရဲ့မိဘများကဥပဒေအရဆက်လက်ရေးယူပေးရန်ထက်စစ်တင်ပြတိုင်ကြတယ်။ရဲစခန်းမှာဥပဒေဆိုင်ရာပြဿနာဖြစ်နေသောကြောင့်တပ်ဆိုင်ရာဥပဒေရုံဥပဒေအရရှိများရဲ့ဥပဒေအကြံပြုချက်အတိုင်းဆက်လက်ဆောင်ရွက်ပေးသွားမည်ဖြစ်ကြောင်းကိုပြောပြရလေတယ်။မောင်မောင်ဘာဖြစ်လို့ချစ်တာလဲ။ဘယ်လောက်ထိချစ်မှလဲ။ကျမကလေးမဝင်းရောချစ်မလားဇလန်လေးကတော့ဒီမှနေပြီးဆုံးသွားပါပြီဇလန်လေးကိုဆုံးထိနားဆင်အားပေးခဲ့တဲ့အတွက်ပရိသတ်ကြီးအားလုံးကိုကျေးဇူးများကြီးတင်ပါတယ်နောက်မှပြန်တွေ့ကြမယ်နော်